ဒီ Medicure တက်ဆက်ကို2သိန်းကျော်နေရတယ်ဆိုတော့အရန်တန်တယ်လေနော်ခုကြည့်နေတဲ့သူတွေထဲမှာလေ Medicure စိတ်ဝင်စားတဲ့သူတွေရှိလားအဲ့ဒါလေ Medicure ကိုသိကြိုက်တယ်လားဆိုတော့ Medicure ကအခုလေupdate ထွက်ထားတဲ့ Baby Serum နိ Baby Serum တွေမြန်မာငွေနဲ့ဆို8000ကျော်လောက်တန်တယ်ကွာအဲ့လိုမျိုးပဲသူ့ရဲ့ set လေးတစ်ဆက်လုံးကွာအဲ့ဒါပြမကြည့်လိုက်ပိုးနဲ့ Medicure နဲ့ collaborate လုပ်ထားတဲ့ပစ္စည်းလေးဒီ bundle လေးအဲ့တစ်ဆက်ကိုကွာပုံမှန်မြန်မာငွေနဲ့ဆိုရင်3သိန်းကျော်လောက်တန်တယ်အဲ့ဒါတော့မှလက်ဆောင်တွေမပါသေးဘူးကွာအဲ့ဒါကိုဒီညီမလေးကနေပြီးအခု mention လုပ်ထားတဲ့အကောင့်ပေါ့နော်အဲ့မှာသွားမှာမယ်ဆိုလို့ရှိရင်ဒီမြန်မာနိုင်ငံကနေဆိုလဲသူ့သွားမှာလို့ရတယ်ကွာပြီးတော့နောက်တစ်ခုဆိုလို့ရှိရင်လည်းတကယ်စင်ကာပူမှာရှိတဲ့သူတွေဆိုလို့ရှိရင်သူ့ရဲ့ချင်းနဲ့တော့ဝယ်လို့ရတယ်အဲ့ဒါဆိုလို့ရှိရင်ကွာ2သိန်းကျော်လောက်နဲ့ရမှာအဲ့ဒါဆိုလို့ရှိရင်2သိန်း1000စွန်းစွန်းလေးနဲ့ရမှာဒီကိုပို့ကတော့အနည်းငယ်ရှိမှာပေါ့နော်အဲ့ဒါလေးကိုပြောပြပေးချင်လို့ပါသွားပြီးတော့ဒီအောက်က mention လုပ်ထားတဲ့ကောင်တွေမှာတော့ဝယ်ပေးလို့ရပါတယ်ရှင်တဒါ